ပဲဆိုလို့ရေမင်္ဂလာပါဗျာဒီကံမှာတော့ဆရာဖေးမြတ်ဘာသာပြန်ဆိုရေးသားပြုစုထားတဲ့အောင်မြင်မှုချမ်းသာဒုက္ခနဲ့ဒနာဥစ္စာဆိုတဲ့အစာရောရဲ့အခန်း23ကိုဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်အခန်း23ပေါင်းသင်းဆက်ဆံရေးစိတ်တနာထဆက်ဆံလျင်စေတနာကိုပြန်ရ၏သူတော်ဘာအာအာဂါရထားလျင်အာဂါရဖြင့်တုံ့ပြန်ခြင်းကိုခံရ၏ လူဘဝ၌စိတ်ချမ်းသာပျော်ရွှင်မှုအများဆုံးပေးနိုင်သောအရာတစ်ခုကတော့တခြားသူတွေနဲ့အဆင်ပြေပြေဆက်ဆံလုပ်ကိုင်ခွင့်ရခြင်းပဲဖြစ်ပါတယ်။လုပ်ဖို့ကိုင်မဲ့တွေနဲ့ယင်းဤချစ်ခင်စွာပေါင်းသင်းဆက်ဆံရတာပုံမှန်လင်းလင်းဆွေးနွေးညှိနှိုင်းခွင့်ရတာဖောက်တဲ့တဲ့လုပ်ငန်းအရာဆက်ဆံသူအသည့်တွေနဲ့တိကျွမ်းခင်မင်ခွင့်မိတ်ဆွေဖြစ်ခွင့်ရတာတွေဟာနေ့စဉ်လုပ်ငန်းဘဝကိုစိ
ပြည်စေဖို့အတွက်ပေါင်းသင်းဆက်ဆံရေးကောင်းမှုမှုဟာအထူးအရေးကြီးပါတယ်။ပေါင်းသင်းဆက်ဆံရေးအစဉ်မပြေနေရမကြတဲ့အခါမှာအလောက်ခွင့်မှာလည်းစိတ်မချမ်းသာစရာတွေကြုံရတတ်ပါတယ်။လုပ်ငန်းရှင်ဒါမှမဟုတ်အကြီးအကဲလုပ်တဲ့သူဆက်ဆံရေးညံပြင်းတဲ့ဆိုရင်လုပ်ငန်းမအောင်မြင်တာကုန်လုံးလုံးမှုကြဆင်းတာတွေအလုပ်သမားတွေထွက်သွားတဲ့အတွက်လူစားထိုးဖို့လူသစ်ရှာရတာတွေစတဲ့ပြဿနာတွေကြုံရ
ဆက်ဆံရေးမကျွမ်းကျင်မလိမ္မာဘူးဆိုရင်အထက်လူကြီးနဲ့အစဉ်မပြေတာတို့လုပ်ငန်းသူလုပ်သားချင်းတွေမတည့်တာတို့လက်အောက်လုပ်သားတွေကမကျေနပ်တာတို့စတဲ့အလောက်ခွင့်မှာမပြောပိုက်ချင်ကြပြဿနာတွေကြုံရတတ်ပါတယ်ဆက်ဆံရေးအစဉ်မပြေမှုတွေကြောင့်ဖြစ်တဲ့ပြဿနာကိုလုပ်ငန်းစီမံခန့်ခွဲရေးဆိုင်ရာပညာရှင်တွေကလူပုဂ္ဂိုလ်ဝိုင်းဆိုင်ရာပြဿနာတွေလို့သတ်မှတ်ခေါ်ကြပါတယ် ကျွန်တော်တို့ကကိုယ့်အကူသတိပြုမိတာပဲဖြစ်ဖြစ်သတိမပြုမိတာပဲဖြစ်ဖြစ်တခြားသူတွေနဲ့အမြဲတစေဆက်ဆံနေရပါတယ်ကျွန်တော်တို့ဒီစကားပြောခြင်းဖြင့်သာဆက်ဆံရတာမဟုတ်ပါဘူးကိုယ်အမူအရာတွေမျက်လုံးအကြည့်တွေအထည်တွေ့တွေနဲ့ပါဆက်ဆံလေရှိကြပါတယ်ဆက်ဆံမှုကောင်းမွန်ရင်မှာပထမအရေးကြီးတဲ့အချက်ကတော့ကိုယ့်သဘောဆန္ဒကိုရှင်းလင်းပြီးပြင်စွာဖော်ပြတတ်တာပါပဲကိုပြောဆိုတဲ့စကားတည်တ
ြီးတဲ့အချက်ကတော့တပည့်လူဘာပြောတယ်လဲဆိုတာကိုကောင်းကောင်းသိနားလည်ဖို့ပါပဲလုပ်ငန်းမအောင်မြင်တာအလုပ်ခွင်မှာဆက်ဆံရေးအဆင်မပြေတာစတဲ့ဆက်ဆံရေးပြဿနာတွေဟာအဓိကအားဖြင့်တပည့်လူရဲ့သဘောထားအမြင်ကိုနားမလည်ရတာကနေပေါ်ပေါက်လာတတ်ကြတာတွေပါပဲစီမံခန့်ခွဲရေးညံပြင်းတဲ့လုပ်ငန်းရှင်တွေမန်နေဂျာတွေမှာကျုပ်ပြောတဲ့အတိုင်းလုပ်ပြတခြားဘာမှစဉ်းကျင်ခံနေကြနဲ့မလုပ်ချင်ထွက်သွားကြဆိုတဲ့စကားမျိုးနဲ့ကိုလုပ်တဲ့လုပ်ငန်းကိုတော်လကောင်းကိုတော်လကောင်းဖြည့်ဆည်းလေးရှိကြပါလေတစ်ဖက်မှာစီမံခန့်ခွဲရေးသမားကောင်းတွေကိုလုပ်ငန်းကိုတခြားသူတွေတက်ကြွစွာကူညီဆောင်ရွက်ပေးလာအောင်စည်းရုံးနိုင်စွမ်းရှိသူတွေကတော့ခင်ဗျားဘယ်လိုဖြစ်စေချင်တယ်လဲပြောပါခင်ဗျားနဲ့ကျွန်တော်နဲ့ပူးတွဲပြီးလုပ်ကြတာပေါ့စတဲ့စကားတွေတစ်ဖက်လူကိုယဉ်သိချစ်ကြည်တဲ့ကိုအမှုရာတွေနဲ့ကိုဘဝကိုလုပ်ငန်းကိုမြင့်တင်လျက်ရှိကြပါတယ်။ဘယ်လုပ်ငန်းမှာပဲဖြစ်ဖြစ်အောင်မြင်သူတွေသိထားကြတဲ့အလွန်အဖိုးတန်တဲ့လျှို့ဝှက်ချက်တရရှိပါတယ်။အဲ့ဒါကတော့ပေါင်းသင်းဆက်ဆံရေးမှာအရေးကြီးဆုံးအချက်ကတော့တစ်ဖက်သားကိုအလေးထားခြင်းဖြစ်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ဆက်ဆံရေးလိမ္မာသူတွေရဲ့စိတ်မှာကိုနဲ့ဆက်ဆံရသူလူတစ်ဖက်သားကိုကိုနဲ့တွေ့ရခြင်းအတွက်ကျင်းနဲ့နှစ်သက်ခြင်းဖြစ်အောင်ကိုပြောတဲ့စကားတွေကြောင့်တနေ့တာစိတ်ချမ်းသာရှင်လန်းသွားအောင်ကိုယ့်ကိုယ်စကားပြောလိုက်ရတဲ့အတွက်ဝမ်းသာအားရခြင်းဖြစ်အောင်ဆောင်ရွက်မယ်ဆိုတဲ့သဘောထားမျိုးအမြဲတမ်းရှိနေတတ်ကြပါလေ။သင်သည်တစုံတစ်ယောက်နဲ့စကားပြောရတာအတွက်ကျင့်တတ်နှစ်သက်ခြင်းဖြစ်မယ်။နောက်တစ်ချိန်လမ်းမှာအဲ့ဒီလူကိုလှန့်မြင်မြင်ုံနဲ့ဝမ်းသာပြီးတော့လိုက်ခေါ်နှုတ်ဆက်ခြင်းစိတ်ရှိမယ်ဆိုရင်အဲ့ဒီလူသည်ပေါင်းသင်းဆက်ဆံရေးကောင်းသူတစ်ယောက်ဖြစ်တယ်လို့သဘောပေါက်ပြီးတော့သူ့ရဲ့အပြုအမူတွေကိုအတူယူသင့်ပါလေ။လူတစ်ပည့်သားကတင့်ကိုခင်မင်လောင်စေရနာထားလောင်ဆွဲဆောင်ဖို့အတွက်အကောင်းဆုံးနည်းကတော့သူ့ကိုတင်ကလေးစားခင်မင်ကြောင်းပြသခြင်းဖြစ်ပါတယ်တစ်ပည့်သားကိုလေးစားခင်မင်ကြောင်းပြဖို့အတွက်ဇယိတ်အသက်တာဆုံးနဲ့အထီရောက်ဆုံးနည်းလမ်းကတော့နားထောင်ခြင်းပဲဖြစ်ပါတယ်တစ်ပည့်သားစကားကိုနားထောင်ခြင်းသည်လူအများစုတို့အတွက်တိမ်မြုပ်ပျောက်ဆုံးနေတဲ့ပညာရဲ့တရက်ဖြစ်ပါတယ်လူတော်တော်များများမှပြောတာပြောတတ်ပြီးနားမထောင်တတ်ကြပါဘူးလူနှစ်ယောက်ပြောနေတဲ့စကားဝိုင်းမျိုးကိုဘေးကအကဲခတ်ကြည့်
อาจารย์เลี้ยงเบี้ยวสูนีรามิวตุยยาเกบีเดี๋ยวเดี๋ยวจีกูเบี้ยวจริงๆชอบเบี้ยวนี่จริงมิวตาตุยยาบุมยาเลยตุยยาเบี้ยวเราหน้ามันทำไม่เนี่ยดูตะการส่งเงินเราหน้าภาษาเบี้ยวไม่สุรากูแต่แต่ไม่ใช่เส้นงานนี่เลยเบี้ยวทำอะไรอย่างยี่จริงเสียเบี้ยวมูกูเบี้ยวทายเก็บขัดเด็ดดูดีกางก็มีเงาหมาพี่ป่าตุลุยเอ๋บอกว่าอีกว่าสัญญาเส้นสัญญาดีกว่าลงงานว่าสัญญาเส้นสัญญาดีกว่าต้องได้จีมันส่งเงิน สกามีอะไรเถอะน้าท้องน้ากันเด็กที่เอาตาตัวเลยสุดเลยด้วยยามาบ้างไอ้ยามวันกี่สาลีเสียใจหนีนายยามวันกี่สาลีปูด้วยสามยามวันกี่สาลีมาแต่พอได้สกาวดีดีชาชานามาท้องยิ่งเส้นพี่พี่ลงมาพี่นายมาลงงานมาโก้จะส่งเดียวกันอาจารย์จะส่งเดียวเตรียมยาละส่วนนี้ละยี่นายพี่อสูรละเลยข้ามอยู่มาโก้อาจจะก็จะสีเดือดลูกแต่พอถ้าเดือดลูกไอ้ยี่ไม่จีรานี่จะสีเดือดเลี้ยน้าท้องนี่อะไรนิ่งเว้ยเดือดลู ก็มาลงยานี่ลูกดูกิจสาวกูใส่หมวกซานนั่นลูกไอ้ลูกอมูยามิวเรียมีอะไรไม่สวยตัวนี้กูเนี่ยกิจสาวจะบาบีลูกเดียวเอ้สกาวกูน้ำมันทองจีนดีขมิ้นหาเจ้าด้วยบ้ามาเยี่ยจีเรลูกมโหกูถามว่ามุขมิ้นหาเจ้าเอ้ยไม่ใช่ผู้ลูกเบี้ยวสวยยาวกว่าเลยไอ้ลูกเส้นผมมิวเรียจังบาลีพี่ตั้งเลยน้ำมูนาตาบ่อนี่เนี่ยเบี้ยวมันสวยน้ำแบบดี ง่าอุมาดามุมาทาระง่าบาลีจูซาเล่าหนี้จ้าลูมาเลยสุเรต้องเปลี่ยนมุจจาเล่างานจะเสียมาเลยไหมนั่นนี่กูบอกลูลูดูลูลิลิซาซามาเสียสันเนียมาอารมณ์เสียเล่าหนี้มาเลยสุเรขันซาเจนเนอารมณ์ตมารีอารมณ์ถวกงนายมาเลยโอ้ง่าก็ดีเนียมาคุยตัวเสียจะกูเล่าไปยาวเว้นะง่าก็มาเล่าไปเนี่ยง่าดามุมาที่จ้าวง่ามาลาเราดีกว่าไม่ใช่ไม่ใช่บาลาลู อะไรจะรู้มาที่จะไม่สูเรตัวมิวเนี่ยต้องเปลี่ยนมือเลยจ้ะแล้วเราได้อะไรเปลี่ยนกว่ามือมีเปล่าล่ะไหนมาเลยนั่นมาเลยที่ลุงเนี่ยเสียส่วนนี้ลุงจ้องทุ่มมาโม่บาบูดูลุงเจน่าไปดีเลยลุงสูเรตัวมิวเนี่ยต้องเปลี่ยนมือจ้ะไอ้ยาวเว็บเปลี่ยนเลยไหมแล้วงานกี่สักยี่นายมือมาเอาไม่มีเปล่าเลยไหมลุงเนี่ยก็จะเอาลิลิซาจะน่าทำไม่ถูกมดแดงต้องจ้าจะจับอะไรอันนั้นในงานนี้มาเสียยอกกับกูเสียวันนี้ ลูน่าดูดนายอยู่ตอนนั้นลิงอาเซนน้องเราอยู่บีเล็กขันสกับเบี้ยวจ้าเลยตัวเองใส่กูทองมาดีกันเนี่ยตาเราจะคู่กันหรอลูน่าเบี้ยวทำยังถามว่าโมลูน่าเอ๋ยเนี่ยก็อาจจะอีกแค่ได้พูดอันช้าละทำยังกูใส่บางวันซาสวาเนี่ยน่าท้องปีละวะลูกเอ็ดเนี่ยมาสกับท้องปีเลยส่วนนี้ไม่มีอันปีเลยใส่ยอกกูเสียวันนั้นตอนนั้นอีตัวละงาเซบีบุเชิงสูเลยเอาใจเลยลูน่าดีฮะ แต่เดี๋ยวอยู่ในใจเลยดูดิมโหบ่าวใส่พิซซี่มือเวลาน่ะเปลี่ยนทางนี่ลูกยังไงสิทำยังกูจะส่งเดียวทันเพื่อนชาไล่เช่นเนี่ยตุลงอาลูลูเรียบเพียบไปใส่กูเสียวันนี้ดูเดินเลยดูรู้ว่าสกาวกูน่าท้องเป็นยังอาเป็นอาจจะมีอะไรสิไหนมาเลยแล้วงานนี้จะคุ้มอ่ะกูนี่ดูโลกใบนี้เลยกูเอาลูเรียนเนี่ยจะชาทานากวาดีมาโลกใบนี้เลยกูเนี่ยแทนลูลูเรียเต็มใจเบี้ยวจ้าละ แต่เมื่อส่วนนี้ลาเลสกาลีกูเลี้ยงเนี่ยน่าท้องมาตาจีเลี้ยงเมื่อสุสานมูบิวจีอาพีเต็นดีลงงานนี้จะคู่ลงจ้างกูตัวกาเทน่าเล็ดจะจวนดูเพี้ยนละไหนมาเลยลงงานเงินมาไม่ใช่บางเดือนดูละไหนมาเลยเดือนบางสิ่งน่าท้าเลยดูเดือนกูเดือนสามสี่เลยดูเช็คเห็นดูเดือนเนี่ยบุกบ้านสองเลยรู้ดูเลยตัวว่าละไหนมาเลยไอ้ยานี่มาเดือนสิ่งลงงานเงินมาเอาเงินดูดูเพี้ยนละไหนมาเลยถ้าก็ ลูกเป็ดตาสกาวูเลี้ยงลิซาจะน่าท้องจริงสุดเลยอาจารย์ตะคู่เรนเนียลานนายเด็กอาจารย์มีเปียบอะไรแต่จ้าสัวน่าท้องจริงเนี่ยสกาวูเด็กเป็ดตาเสวนสาวบลูเล่าไหนมาเลยงาสกาวน้อยอยากเบี้ยวลูเสวนสาวมาละเด็กอุทิศจิตวิญญาณไม่รู้เด็กเทนเนี่ยกูกูกูกงพอเลยสกาวีเบี้ยวมาละ เนี่ยอ๋อจ้าแต่เล่นตอนไหนมาเลยแต่สกาวูเด็กเป็ดตาเสวนสาวเจเจเนี่ยส่วนยิ่งดูเสวนสาวเลยอายาวูเต็มเบี้ยวอะไรไหมดูเสวนสาวเลยอายาสุรากะดูจ้าตู้ด้วยยี่จีนี่เลยจ้าเอ็นอะไรบ้างไหมตู้มาบ้านซีซีนี่สิเดเลยตู้บารีเล่าเชนี่เดเลยกูว่าเป็นลูกคุณยี่เปียมเลยสาดิพี่ไม่ว่าเปียนตู้บารีเบี้ยวเลยใส่บาลเล่บ้านาช่างเบี้ยวอ่ะเบี้ยนเล่นเบี้ยวสกาวีค่ะกูทำมาเชื่อไม่ได้เป็นเนี่ย แต่เพื่อนด่ากูเว้ยบ่หูบิ้วหนีไปสิดูว่ามีอะไรบิ้วบีโร่กูก็มีอะไรน่าท้องดูพี่ไปสิแต่จวนจวนน่าท้องแต่เด็ดดูฮะแต่เพื่อนรู้ด้วยเสียงภาษาเจ้าเก่าเนี่ยดูเขมรเจ้าเก่าเนี่ยดูเสียงนั้นเนี่ยกูยืนเจ้าเก่าดูเดียวพี่ตัวไปเลย
ตะเผ่ตานาแลออสกาเปียวจินอะมอหูมอหูจุ๊กโลจินน่ะเอ้าเมียวมอหูอาดีลูกริกว่างาเปียวดาแลน้ําแลจาบาล่ะอางาดีลောက်ติติจาจาเปียวบีไคไลดาลุบไลดออกงลงตะล้วเลยจีเวเอ้ตะโลမျိုးเต็มมะจินมะนะดอดะถั่วซวออหิสุบุบุบาดล่ะเต็นเสไคไลดูริมาจวนเจ็ดชีดันตะจุ่ยชีไหนจาบาเลยดาใบแม้ดีลูกริขณะๆเพ็ดนี่บีสอยิงတော့เต็นอนี่เนี่ย ကိုယ့်အကူပြန်စစ်စစ်ဖို့လိုပါလိမ့်မယ်ကိုကိုကိုပြန်စစ်စစ်တင်ပါတယ်တင့်ဘက်ကောချွင်ရင်ကျက်မရှိနိုင်ဘူးလားရှိရင်ဘယ်လိုချွင်ရင်ကျက်မျိုးတွေလဲတခါတလေကိုဘာလိုချင်နေဆိုတာကိုယ့်အကူကောင်းထဲမှာတိတိကျကျမရှိဖြစ်နေတတ်တယ်အဲ့ဒီအနေဒါမျိုးမှာကိုပြောလိုက်တဲ့စကားတွေညွှန်ကြားစေခိုင်းမှုတွေကလည်းပဲမတိမကြမသေးကြပဲရှိနေပြီးတော့လက်တွေ့အကောင်တွေဖွားတဲ့သူတွေအတွက်တလွဲတချော်တွေလုံး
Tapi nuga le biola yo. Ku biola so mie le raja. Tapi dabo mesin le mpsi doa naine. Tama mo le telo e de chori ma doa mi naine. Raja. Raja ku zaga ku dura ba ku meja kana na le mu le si de lu. Tadi jumi jare dure ane ne. Eri eche ne che ku tadi biu sisit te mare. Ku biola e de keja. Ku kau ne ma de ke sisi le le bi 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 mi si bi la so le eche ne. Ku biola e de zaga di. နားထောင်ရတဲ့သူကိုကိုစိုးလို့တဲ့အတိုင်းတိတိကျကျအသေးပဲပေါက်စင်နိုင်သလားမပေါက်စင်နိုင်ဘူးလားဆိုတဲ့အချက်။နောက်လက်တွေ့လှုပ်ဆောင်တဲ့အလေ့အကျင့်အချို့။ပေါင်းသင်းဆက်ဆံရေးကောင်းသူတယောက်ဖြစ်ဖို့အတွက်အဓိကလိုအပ်ချက်ကတစ်ဖက်သားကိုစိတ်ဝင်စားခြင်း၊စိတ်ပါလက်ပါဆက်ဆံပြောဆိုခြင်းပဲဖြစ်ပါလေ။အသေးစိတ်အနေနဲ့တတိပြုရမယ့်အချက်တော်တော်များများရှိပါလေ။တချို့အချက်တွေကအေးမကြီးတဲ့အရာတွေ
ကြည့်မယ်ဆိုရင်အန်အောဝယ်ရတွေ့ရမှာဖြစ်ပါတယ်နံပါတ်1ခုနာမည်ကိုဂျင်ညာပြီးမိတ်ဆက်တိတိကျကျမသိသေးတဲ့သူနဲ့တွေ့ရင်လူချင်းတွေ့ပြီးစကားပြောရတဲ့အခါမျိုးမှာပဲဖြစ်ဖြစ်တစုံတစ်ယောက်ထံကိုတယ်လီဖုန်းဆက်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ဗျကျွန်တော်ကတော့ဘသူပါဘောအဲ့လိုကျွန်တော်ဘသူပါခင်ဗျားစသည်ဖြင့်နာမည်ကိုပရမအုံဆုံးဖ
Now, nama ni, lu dia awak ni dua zon, no saya ada kami mah. Gua ingin lesson dan beri ajar ni. Lagu ayah bayar dengan jaja, sokai no saya ada lihatari, mahu lihat je. Now, nama tu, nama ni mah mewah macam. Sadin mesej dijual ada zakawai mah dah mah. Mesej dia dekau, nama kopi zakab jauh je apa. Terus nama ni, gua kau ni suami doang, biu sah biro sahaja. Mesej ini rum nama gua mendek gua lagi bukan le. Tak saya kaya kanji aku. Kami anak me, di di caca macam jalan yang lupa, biar biar sama. Hu, melayan. Tapi luka saya masih soyong ni, maka tu nama aku. Kau tu saya memang madah boleh ada dua. Jangan hendak doa macam apa. Nama le. Sekarang biar yang mana ada lagi biar apa. Dulu bawa sekarang aku nak tahu ni kamera le. Biar itu mana aku jibi nak tahu mah. Yang lain semua ni kan. Tapi luka ni tu biar sekarang ni bo. Tadi yang jemu belau si dia surah aku. Dengan kami di sini ada lu, tu yang sekarang udah malu sebab bawa insanmu sih dia sura gulebe, tu ti tuan ayam apa sebab? Nau nama ngah, kuna sekarang biar ada dua, tapi lu se chanda doa siya me sura se time yang mui ba, tapi lu gua cuma biar sura sekarang gua siapa biar, tapi lu se insan yang jauh yang gua biar, tu biar gua yang awal le sekarang sabi ba, nama cha, tapi gua kau muka cuma ni sekarang ni biar ba. Semua lansan itu bora, ha, kusel luar bari. Tengok tu pada si, semua dua bazi. Kau lu kau bawa ni pada bini jua le sekali, mabio mi orang dari bawa. Kau jauh ni kau si ni ni ada dua labi, kau ni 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 biar ni lu, tengok si biasa, macam cah dua bari me, nama aku ni. Sekarang apa tu mabio si ni mah? Lu dia kat dene jangan mabio dua mi le sekali ni. Lurah aku shock biar aku mahu pusing aku dari biar balai me, tengok yang ni lo, yang ni lo, pun ada time ni kaisa aku, tengah ada cara lurah aku shock biar ni me soye, tengdi nama sahaja deh tu, bazar faham tu, apa kempen touching kaya balai me, naon abah si, tuh wah ini gua lebih dah bazi, kau kaisa jisiran berdiri me, tuh wah ini kaisa ni gua le.
ကိုကစိတ်ဝင်စားကြောင်းဆိုရင်ပူပန်တတ်တဲ့အကြောင်းပြပေးအနည်းဆုံးနှုတ်ရဆောင်မှာခြင်းနဲ့ကုညီဖို့တော့ဝင်မလေးပါနဲ့စာနာထောက်ထားတတ်တဲ့သူတွေကိုခင်မင်တတ်တယ်ဆိုတာဟာလူတိုင်းမှာဖြစ်တတ်တဲ့သဘာဝဖြစ်ပါတယ်နောက်နံပါတ် 30အစည်းအဝေးဝဲနှိုးတဲ့အတွက်ကိုချင်းဆိုရင်ချင်းဆိုမှုတွေများရှိနေမယ်ဆိုရင်အချိန်တိတိကျကျရအောင်သွားပါနောက်ကျသွားတာဟာဒီကိစ္စကျွန်တော်တို့သက်ရေးမကြီးပါလို့ဆိုလို့ရရောက်ပါတယ်တကယ်လို့သင်ကချင်းထားတဲ့အချိန်မှီရအောင်မလာနိုင်ဘူးဆိုရင်ဘယ်လိုအကြောင်းကြောင့်ကိုနောက်ကျเสียရှိတဲ့ဆိုတဲ့အကြောင်း ဘယ်ချိန်လောက်မှရောက်လာနိုင်မယ်ဆိုတဲ့အကြောင်းဖုံးဆက်လိုပဲဖြစ်ဖြစ်ကြိုတင်အကြောင်းကြားတောင်းပန်ထားသင့်ပါတယ်နံပါတ်7တစ်ဖက်သားကိုကိုချင်းစာနာပါတစ်ဖက်သားနေရာကရပ်ပြီးကြည့်တတ်တဲ့အလေ့အကျင့်မျိုးမွေးမြူပါပြဿနာကိုတယောက်ထဲသာမြင်ထားတဲ့ရှုထောင့်ကမကြည့်ပဲနဲ့သူတစ်ဖက်သားမြင်ထားတဲ့ရှုထောင့်ကပါမြင်သက်သုံးသက်တစ်ချင်းအားဖြင့်သဘောထားကြီးတဲ့သူအမြင်ကျယ်သူဖြစ်လာနို
ဖြစ်လာအောင်ကိုယ့်ကိုယ်ကိုပြုပြင်နိုင်မှာဖြစ်ပါတယ်။နံပါတ်၁၂တပည့်လူကိုအရေးပါသူတယောက်ဖြစ်ဆက်ဆံမှာလောကမှာအရေးကြီးဆုံးလူသည်လောလောဆယ်သင်တဲ့ဆက်ဆံနေရသူဖြစ်တယ်ဆိုတဲ့စကားတစ်ခုရှိပါတယ်။ပေါင်းတဲ့ဆက်ဆံရေးသမားကောင်းရဲ့အဓိကဥတီချက်ကတော့တပည့်လူကိုယ့်ဘက်ပေါင်းဆက်ဆောင်နိုင်ဖို့ပဲဖြစ်တဲ့အတွက်အဲ့ဒီအတွက်အထူးအောင်ဆုံးနီးလန်းကတော့ အဲ့ဒီပုံကိုယ်ကိုအရေးကြီးပုံကိုအဖြစ်ဆက်ဆံခြင်းပဲဖြစ်ပါတယ်။အရေးတူပြုမှုခံရလည်းနှစ်သက်တတ်ဒီမှာလူတဘာဝတည်းဖြစ်ပါတယ်။ဒါကြောင့်ကိုကအရေးတူပြုလို့ရင်တပည့်လူကလည်းကိုယ့်ကိုပြန်ပြီးအရေးတူပြုမှာပါပဲ။ကိုယ်သဘောဆန္ဒတွေကိုလေးစားတုံ့ပြန်လာမှာဖြစ်ပါတယ်။အခန်း 22ကတော့ဒီလောက်ပါပဲ။အခန်း 22ကိုနောက်ဗီဒီယိုမှာဆက်လက်ဖတ်ကြားတင်ဆက်ပေးပါအောင်မယ်။ဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင်ဒီဗီဒီယိုကနေပြီးတော့မိတ်ဆွေတို့အတွက်အကျိုးတစ်စုံတရာရရှိစေခဲ့မယ်ဆိုရင် like and subscribe နှိပ်ထားပေးခဲ့ဖို့ကိုလည်းတောင်းဆိုချင်ပါတယ်ခင်ဗျာ။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။